စိတ်ကန်းရွေးကောက်ပွဲအနိုင်ရကိုယ်စားလှယ်ဦးနေမျိုးအောင်ရဲ့အမှုခုံရုံးကိုအယူခံဆက်တက်မယ်လို့ပြည်ခိုင်ဖြိုးပါတီကပြောပါတယ်အာကာသတင်းပေးပို့ထားပါရရှင်2018ကြပြည့်ရွေးကောက်ပွဲမှာရှမ်းကုန်းတိုင်းဒေသကြီးစိတ်ကန်းမြို့နယ်မဲဆန္ဒနယ်အမှတ်2ကနေအနိုင်ရခဲ့တဲ့ပြည်သူ့ချက်ခိုင်နယ်ဖွံ့ဖြိုးရေးပါတီကိုယ်စားလှယ်ဦးနေမျိုးအောင်ကိုရွေးကောက်ပွဲရှုံးခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ကိုယ်စားလှယ်လောင်ဦးတန်းထိုင်အောင်ကတိုင်ကြားခဲ့တဲ့အမှုမှာပြည်သူ့ရွေးကောက်ပွဲခုံရုံးကNLD ပါတီကိုယ်စားလှယ်လောင်းကိုအနိုင်ပေးလိုက်တာပါ။ဦးနေမြောင်ကိုရွေးကောက်ပွဲကော်မရှင်ဥပဒေပုံမှန်66နဲ့တိုင်ကြားခဲ့တာဖြစ်ပြီးပြည်အောင်စုရွေးကောက်ပွဲခုံရုံးကမေလ30ရက်နေ့ကအခုလိုဆုံးဖြတ်လိုက်တာဖြစ်ပါတယ်။ဒီဆုံးဖြတ်ချက်ပေါ် USDP ပါတီကဆွဆွဲထားတဲ့အချက်တွေပေါ်ခြေပနိုင်မဲ့အချက်တွေနဲ့အယူခံဆက်တက်သွားမယ်လို့ဆိုပါတယ်။အဲကျွန်တော်တို့က15ရက်အတွင်းမှာဟိုပြင်ဆင်ချက်ဟိုတင်ခွင့်ရှိတယ်လေ။နော်အဲ့ဒီဟာတွေကိုကျွန်တော်တို့တင်ဖို့အတွက်ဆက်ဆောင်ရမှာဖြစ်ပါတယ်ဗျ။ကျွန်တော်တို့ကဘယ်လိုဖြစ်နေတုန်းဆိုတဲ့အခါကျတော့ယူကဝဲကွန်ရှင်ကိုတင်တဲ့ကိစ္စအတိုင်းကပြည်ခိုင်မျိုးပါတီကရှုံးတာကြီးပဲဗျ။အတိုင်းလည်းပဲရှုံးလည်းပဲရှုံးပုံစံမျိုးဖြစ်နေတဲ့မဲရပြင်းနိုင်တာကိုကြော်လှပြီးတော့မှဒီယူကဝဲမဲဆွေမတန်ခင်ကာလမှာဖြစ်ခဲ့တဲ့အဖြစ်အပျက်တွေကိုဆွဲထည့်ပြီးတော့ဆွံ့ပြလိုက်တာဟာဗျမလျော်ကန်နဲ့ကိစ္စဖြစ်တယ်ရွှေကောက်ပွဲကော်မရှင်တွေဟာအနိုင်ရအစိုးရကဖွဲ့စည်းထားတာဖြစ်တဲ့အတွက်အခုလိုအမှုတွေမှာအငင်းပွားတာတွေမရှိအောင်တရားပညာရှင်တွေနဲ့ဖွဲ့စည်းတင်တယ်လို့လည်းအကြံပြုပြောဆိုတာတွေရှိပါတယ်ပါတီတစ်ခုရဲ့ဩဇာခံတဲ့ဒီပြည်ထောင်စုရွှေကောက်ပွဲကော်မရှင်တွေကိုခန့်အပ်ခြင်းဟာမှားနေ90ခုနှစ်တုန်းကဥပတိရိုးကော်မရှင်လို့ဂျားအဖွဲ့အစည်းကနေပြီးတော့ဒီရွှေကောက်ပွဲကော်မရှင်အဖြစ်ဆောင်ရွက်တင်တယ်နိုင်ငံဝန်ထမ်းဟောင်းတွေပေါ့ဒီလိုကော်မရှင်မျိုးရှိမှဒီကောက်ပွဲရဲ့အဆုံးမြတ်ချက်တွေကိုတမတ်ကြားမယ်ဆိုတာဟုတ်ဖြင့်ဒါအခြေအနေနဲ့နိုင်ငံရေးလိုအပ်ချက်အရတောင်းဆိုနေပြီလို့ပဲပြောချင်ပါတယ်။ကျွန်တော်တို့ကလွတ်လပ်ပြီးကြံမြတာတဲ့ယူကောက်ပွဲတွေဖြစ်အောင်ဘယ်လိုက်မှုကင်းအောင်တက်ဆိုင်ရာဟိုပါဘောနော်တည်သေးအစိုးရရဲ့မျက်နှာကိုပဲကြည့်မနေရအောင်လို့။ဒါအဲ့ဒီလိုဟာမျိုးတွေကိုပြင်ဆင်နိုင်ဖို့အချက်ကိုကျွန်တော်တို့ဒါအခြေခံဟိုးတွေပြင်ဆင်ရေးမှာဒေါက်တာမောင်သိန်းမိတ်ဒီလာမဲဆန္ဒနဲ့ပြည်သူ့လူထုတော်ကိုယ်စားလှယ်ရနေပြီးတော့တင်ပြထားပြီးဖြစ်ပါတယ်အမှုရှုံးခဲ့တဲ့ USDP ကိုယ်စားလှယ်ဦးနေမျိုးအောင်ဟာကိုယ်စားလှယ်လောင်းကိုဦးဝင်ရောက်ရှင်ပြိုင်ခဲ့တဲ့2018ကြားပြည့်ရွေးကောက်ပွဲစိတ်ကမ်းမဲဆန္ဒနဲ့နှစ်မှာမဲအများဆုံးရရှိပြီးအနိုင်ရခဲ့တာပါကျွန်တော်အကပါ